အားအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရေ Big Boss Reaction Channel နဲ့ချူစလိုက်ပါတယ်ကျွန်တော်အခုအတူတူတွားမှာ reaction လုပ်မယ့် video လေးကတော့ကိုဇွဲရဲ့ video ဖြစ်ပါတယ်နော်အဲ့တော့ကိုဇွဲတို့ဖွဲ့ပြီးဘာတွေလုပ်နေတယ်ဘာတွေပြင်ဆင်နေလဲဘာတွေပြောနေလဲဆိုတော့တစ်ချက်လောက်တွားမှာ reaction လုပ်ကြည့်လာနော်ဒီလိုပါပဲစဉ်းစားမကြည့်နေလေကျွမ်းဆွေကျွမ်းတယ်ဒီသားပါတယ် view site ပါတယ်အဲကိုတိုက်ကရွှေကြောင်ဟောက်ထမြင်တယ်သူကငါတို့ကကြားချင်တယ်ရွှေကြောင်ကိုညာလာမိကိုနေကောင်းပါလေခင်ဗျသူများတွေတဲ့တိမ့်နေပြီတဲ့ကျွန်တော်တို့ကင်ကြီးမှာမတိမ့်သေးဘူးလားတဲ့ဘယ်ကနေဘလို့စပြောရမှာမသိတော့ပါဘူးခင်ဗျအဲ့ကြခေါ်ပါဘယ်တော့တိုက်ပွဲခေါ်မှာလဲ Chris win နဲ့ဘယ်တော့ကိုစိုးရေးဘယ်တော့တိုက်ပွဲခေါ်မှာလဲအခုစစ်တိုက်ချင်လို့လားနေ့တိုင်းခေါ်တယ်လေလူသစ်တွေနေ့တိုင်းခေါ်နေတာကိုမသိဘူးလားချက်ချင်းဝင်လို့ရချက်ချင်းဝင်လို့ရอ๋อยาเลยไอ้พี่เนี่ยยาเราเนี่ยมั้ยเราพวกมาเราลงลงได้ทันใจครับเราส่งจิจาไม่ยอมเย็นไม่ดูเนี่ยไม่ยอมเย็นแม้แล้วมวยเนี่ยมวยเลยไม่แท้เนี่ยเราก็ได้จิตาครับพี่รู้เลยสรเราก็เลยอารมณ์อ่ะละเพศไทยไทยในกองนี้เว้ยเราเจอกันนะอารมณ์อ่ะเราก็ยังคงมานี่เนาะทีละสิ่งนี้ไปมาพวกมาเนี่ยเราเย็บบ่อนี่อาสาตีไปแม้โหดูชื่อเองเราเว้ยมั้ยเว้ยพี่แล้วไมค์นี้ค้านพี่แล้วไปตีมั้ยเออเราก็อศีปิในเฉยเราready ဖြစ်တဲ့အချိန်ကျွန်တော်တို့တိုက်မယ်ဗျာကျွန်တော်တို့သမင်းဟိုပြင်းနဲ့သမင်းစားကျင်လို့တော်ရဲလာနေတဲ့ကောင်တွေမဟုတ်ဘူးတိတာပြင်းလည်းမကြိုက်ဘူးကင်းမီနယ်ရောက်မှကြိုက်သွားတာတိတာကင်းမီနယ်လည်းမရောက်ဘူးပြင်းလည်းမကြိုက်ဘူးအဲ့တော့ကျွန်တော်တို့ကင်းမီနယ်ရောက်မှပြင်းကြိုက်သွားတာတိတာပတ်သက်2005000ကြားရှင်းလေပေးဆိုင်ထိုင်နေထိုင်နေတဲ့ကောင်တွေရှောင်းကောက်ဆွဲတောင်းနေရှောင်းကောက်ဆွဲစားနေတဲ့ကောင်တွေကော်ဖီတောင်းနေတဲ့ကောင်တွေကြီးပဲတိတာကျွန်တော်တို့ဘယ်လိုပြောရမလဲကျွန်တော်တို့လုံးမယ်ဗျာတိတာကျွန်တော် ready ဖြစ်တဲ့ခါကျကျွန်တော်တို့လုံမယ်ဗျာရှေ့မှာကျွန်တော်တို့တေပြပြီးပြီဗျာအများကြီးပဲသိတာเนาะရန်သူကိုလည်းကျွန်တော်တို့တက်ပြလည်းတက်ပြပြီးသွားပြီကျွန်တော်တို့ဘက်ကလည်းတေပြထားပြီးသွားပြီဟိုအဲ့ဒါကိုကျွန်တော်တို့ဘိုဘလိုတွေမျော်လင့်နေရလဲကျွန်တော်ပြောချင်တာကိုကြည့်တာကျွန်တော်တို့ပတ်စံတွေရှာတယ်ဆိုတော့ကျွန်တော်တို့သုံးဖို့ဖြိုးဖို့မဟုတ်ဘူးဗျာသိတာကျွန်တော်တို့ပတ်စံတွေစုဆောင်ရတယ်စုဆောင်ပြီးမှတိုက်ခိုက်ဖို့ပစ္စည်းတွေဝယ်ရတယ်စစ်စင်ရဲ့အသုံးစေးကအရန်များတဲ့အတွက်ကြောင့်မို့ကျွန်တော်တို့ခွန်အားနဲ့ကျွန်တော်တို့မယုံကန်တဲ့အတွက်ကြောင့်မို့လူလူရှိရာတောင်းခံသိတာတောင်းစားမဟုတ်ဘူးဗျာသိတာလူလူရှိရာကျွန်တော်တို့တောင်းခံတာလူလူရှိရာမဲလေးတွေလှုပ်တယ်ကျွန်တော်တို့ရောင်းတယ်ရံမုံငွေတွေကျွန်တော်တို့ရှာတယ်ကျွန်တော်တို့ရောင်းတယ်ကျွန်တော်တို့ဒေါင်းသားမဟုတ်ဘူးတိတယ်ကျွန်တော်တို့လည်းဟိုဒီအသက်ရွယ်ဒီအရေးချင်းနဲ့ဗျာတိတယ်မလားတစ်ခါတစ်ခါအဲ့လိုလုပ်ရတော့စိတ်အားငယ်တာပေါ့ဒါမဲ့ဟိုဘယ်တော့တိုက်မှာလဲလို့ဘာလို့ညာလို့ကျွန်တော်တို့မမေးနဲ့ကျွန်တော်တို့သုံးယောက်တစ်လက်နှစ်ယောက်တစ်လက်တွေကျွန်တော်တို့တက်ပြခဲ့ပြီးပြီဗျာဒီနေ့ဒီအချိန်ဖြစ်အောင်သုံးနေတာကာလအတွင်းတွင်းမှာဟိုကျွန်တော်တို့ဂရထမ်းပြီးလာတဲ့ကောင်ကနေပြီးတော့မှအခုအင်အား5 6 00ကိုတနေ့တွေစင်ပေးထားနိုင်ပြီးတော့မှထိုက်သေးသလောက်တိမ့်ပဲဆိုးမှုမှုတွေလုပ်ပြထားပြီဗျာအဲ့တော့မှယုံကြည်မှုမရှိသေးဘူးဆိုရင်တော့ခင်ဗျားတို့ရဲ့သဘောပဲသိလားကျွန်တော်တို့ခန္ဓာကိုယ်မှာလည်းဒဏ်ရာကင်းတဲ့နေရာဆိုတာလည်းရှားကုန်ပြီသိလားအဲကောင်းမွန်ကိုအေးရတဲ့နေ့တွေဆိုတာလည်းတိတ်မရှိဘူးသိလားရန်သူမှာလင်းရင်နေရှိတယ်ကိုယ်သက်ထိုင်နေတာသိရင်နိုင်ဝဲမကြောက်လင်းရရောက်တယ်သိလားသူများကိုယ်အဲ့လိုဒီနေနေတာတော့ကိုယ်စိတ်နဲ့မကြဘဲနဲ့တော်လိုင်းလုံးနေတာတခါတခါခင်ဗျားတို့ပြောတဲ့စကားတွေကကျွန်တော်တို့စိတ်နဲ့ကြကျွန်တော်တို့ဘယ်လိုပြောမလဲစိတ်နဲ့ကြတယ်ခင်ဗျားတို့ပြောတဲ့စကားတွေကခင်ဗျားတို့အကြောင်းမယုံကြည်မထောက်ပံ့နဲ့မဝင်နဲ့မဲလဲကြည့်လည်းမကြည့်နဲ့အယုံကြည်တယ်ဆိုရင်ကျွန်တော်တို့တူတူသွားမယ်ခင်ဗျားတို့လည်းတော်လိုင်းလုံးနေတဲ့ရဲဘော်တရားကျွန်တော်တို့လည်းတိုက်ခိုက်နေတဲ့ရဲဘော်တရားခင်ဗျားတို့နဲ့ကြိုးတို့နဲ့အတူတူပဲဟဲ့လားကျွန်တော်တို့လည်းကျေးဇူးရှင်မဟုတ်သလိုခင်ဗျားတို့လည်းကျေးဇူးရှင်မဟုတ်ဟိုယုံကြည်မှုနဲ့လက်တွဲမယ်ဗျာမယုံကြည်ဘာမှပြောမနေနဲ့ဟဲ့လားကျွန်တော်တို့အစဉ်ပြေတဲ့အချိန်ကျွန်တော်တိုက်ခိုက်မယ်ကျွန်တော်တို့နိုင်မီထင်တဲ့အချိန်ကျွန်တော်တို့တိုက်မယ်ဟဲ့လားကျွန်တော်လက်ပေါ်နဲ့ကျွန်တော်ရဲဘော်တွေတေသွားကျွန်တော်တို့ကိုယ်တိုင်ကိုယ်လက်နဲ့ကိုယ်တိုင်အောင်ပိတ်ခဲ့ရတာအဲ့တော့ဒါပေမဲ့ကျွန်တော်တို့မကြောက်ဘူးကျွန်တော်တို့အပိုင်လုံးမယ်အဲ့တော့အခြေသုံးဆောင်ဟိုစကားတွေအရင်မများနဲ့အရင်နိုင်ရင်ကိုယ်တိုင်ဝင်ကန်ရှင်းတယ်နော်အရင်နိုင်ရင်ကိုယ်တိုင်ဝင်ကန်အရင်သိနေလို့ရှိပိုလာလို့ညာဘွားလေတောင်မဲတိုင်းမှာစစ်ကြောင်း၉ကြောင်းရှိတယ်အားဖြင့်စစ်ကြောင်းတွေကြီးပဲတခြားစစ်ကြောင်းတွေမဖယ်ပေးရင်တော့ကြားသူစစ်ကြောင်းတွေလည်းခင်ဗျားတို့စောင်းအတက်နေဖယ်ပေးလိုက်မလုပ်လိုက်ကျွန်တော်တို့လည်းတက်လို့လို့တာမဟုတ်ဘူးဟိုလေးရောတိုက်ရင်နဲ့တင်းနဲ့တိုက်ရတယ်ဒီစစ်တက်ကိုစစ်တိုက်တာကိုသဘောမကျလို့100တန်းနဲ့ဘိုးစင်တန်းတော့မဖြေဘူးကျုံးလည်း100တန်းအောင်လေဒီတာ900တန်းအောင်600တန်းအောင်កောင်းနေမဟုတ်ဘူးဒီတာအဲ့ဒါပြောသွားတာဟုတ်ဒီတာစစ်ကိုဝါသနာမပါလို့ဘိုးစင်နဲ့မတက်တာဒီတာဝါသနာမပါလို့စိတ်မပါလို့ဒီအကြီးကိုမကြိုက်လို့မတက်တာဟုတ်ဒီငါ6တန်းနဲ့လောက်ကန်စားတော့ဆရာမရှိလို့တောခိုတဲ့កောင်းနေမဟုတ်ဘူးအဲ့တောခိုတဲ့ထဲမှာတော့မှကျွန်တော်2လပိုင်း3လပိုင်း2021 2လပိုင်း3လပိုင်းနေတောခိုတဲ့កောင်းနေဒီတာမိုင်းလို့မဟုတ်ဘူးလိုအပ်ချက်ရှိလို့ကျွန်တော်တို့တော့ခူလာတဲ့ကောင်တွေဟုတ်
အဲ့တော့ရည်ရွယ်ချက်ရည်မှန်းချက်ထူတဲ့သူတွေကျွန်တော်တို့ဆက်သွားမယ်ကျွန်တော်တို့လည်းလုံးပြချင်တာမဟုတ်ဘူးကျွန်တော်တို့လည်းအိမ်မပြောတဲ့ညတွေကိုမဖြတ်သန်းကျင်တော့ဘူးအဲ့တော့အပိသက်တိုက်ပွဲကိုကျွန်တော်တို့တိုက်ချင်တယ်အဲ့တော့ကျွန်တော်တို့ပြင်ဆင်နေတယ်ပြင်ဆင်နေတဲ့အချိန်မှာဝိုင်းဝန်းပူးပေါင်းပြင်ဆင်ပါကျွန်တော်တို့တချို့လူထုတွေကပြင်ဆင်ခွင့်မပေးဘူးကျွန်တော်တို့တချို့လူထုတွေကကျွန်တော်တို့ပြင်ဆင်ခွင့်မပေးဘူးဟိုပြင်ဆင်နေလို့ကျွန်တော်တို့ဖြည့်ဆွတ်နေလို့ပြင်ဆင်နေလို့ဟိုကျင်ကျွန်တော်တို့ဟိုပြောဒီပြောတယ်ဟိုကျွန်တော်တို့တေတော့မှဟန်ဆောင်ပြီးတော့မှငိုပြတယ်ကျွန်တော်တို့တေလို့လည်းမျက်ရည်ခံမထိုးဘူးရန်သူကိုကျွန်တော်တို့ကြားပြီးစစ်ကြောင်းရဲ့လုံးဆောင်ချက်တွေကိုကြီးကြီးလိုက်ရန်သူကိုတတ်ပြီးတော့လည်းကျွန်တော်တို့မကြွားဘူးအေးကိုဘက်ကထိခိုက်ဝါလို့လည်းမျက်ရည်ခံမထိုးဘူးကျွန်တော်စနစ်တစ်ခုကိုတိဆောက်လိုက်ပြာတိဆောက်မှဖြစ်တဲ့အတွက်ကြောင့်ပေါ့အရှိမှပဲအဲ့ဒီပုံမှာဟိုအရင်ကြီးလဲမပြောဘူးအရင်ကြီးလဲမျက်ရည်ခံမထိုးဘူးဟိုကျွန်တော်တို့ဒီကလိုအပ်ချက်ကျွန်တော်တို့ဘာလိုအပ်ချက်ဒီမိုးလေးမှာကျွန်တော်တို့ဖြစ်တင်းမယ်ဗျာခင်ဗျားတို့ဖြစ်တင်းမယ်လို့ပြောပြီးသွားပြီအဖြစ်တင်းမှုအတွက်ပတ်စံရှာနေတာသိလားဟိုတပူရီအတွက်ဟိုသမင်းစားဖို့တောင်းနေတာမဟုတ်ဘူးဆက်ပြောပါလိမ့်ကျွန်တော်တို့အစိုးရလဲစားစေးလောက်တော့သူတို့တတ်နိုင်တော့သူတို့ထောက်ပံ့တာပဲသိလားဟိုအရင်စိတ်လုံးနေအခြေခံစစ်တင်တယ်ပဲလာအရင်တက်လာကျွန်တော်မပြောတော့ရန်စိတ်ပါနေတယ်ရန်စိတ်ကြွနေတယ်ဆိုရင်အခြေခံစစ်တင်တဲ့လောက်အရင်လာတက်ကြည့်လိုက်အခြေခံစစ်တင်တဲ့မတက်ခင်မှာရင်ဆိုင်ရတဲ့တောင်ပေါ်ရေထန်းနေတဲ့အလုပ်ပဲလာထန်းနေကြည့်လိုက်သိလားကျွန်တော်တို့ကလူသစ်တွေအများကြီးရောက်လာအဲရေချွန်းချွန်းလိုက်မယ်ဘာဖြစ်ညာဖြစ်ရောက်လာရေထန်းရေလေး450ရဲ့ရက်နဲ့10လောက်အခြေခံစစ်တင်တဲ့သူ့မူချိုးဖို့တွေမဟုတ်ဘူးနော်အတူတူချက်ရတဲ့ခမင်းစားဖို့ဒီထမ်းကတော့ဘာညာဆိုရပြန်ပြီးွားတဲ့ကောင်တပုံကြီးသိလားပြောချင်တာလေအဲ့လောက်မလွယ်ဘူးပြောတော့လွယ်နေအောင်လာကြာနေပြီသိလားဟုတ်တော့ဒီနေ့ပြေးထိုးလို့ရရခင်ဗျားတို့ဟိုစကားတွေရှင်းပြီးပြောလို့မရတော့မပြောတော့ဘူးသိလားစစ်ကောင်စီမှာကျွန်တော်နဲ့ကီလိုတူတဲ့သူရွယ်တူတဲ့သူဘရန်တူတဲ့သူရှိတယ်ဆိုရင်ထိုးမလားဆိုကျွန်တော်ထိုးပဲထိုးတော့မယ်ကျွန်တော်အဲ့လောက်ထိတော့မှကျွန်တော်ဟိုစိတ်ဆုံးဖြစ်တယ်တကယ်ပြောတာသူသေးကိုသေးသေးထိုးချပလိုက်မယ်ဟိုလက်သီးနဲ့ထိုးရင်ကြာနေ ਉ မယ်သိလားကျိုးဝိုင်းထဲမှာဓာတ်နဲ့ပဲထိုးကြမယ်ဘာဖြစ်ဆိုတော့ညံအောင်လို့သူသေးလည်းညံတယ်ကိုသေးလည်းညံတယ်အဲ့လိုတီးအောင်ကျွန်တော်တို့စိတ်ဆုံးဖြတ်ထားတဲ့ကောင်တွေဟိုဘယ်တော့တိုက်မှာလဲလို့လှည့်စားနေတာလားလို့ကစားနေတာလားလို့အဲ့လိုဆိုရှင်နဲ့မကောင်းစိတ်ကောင်းစီပြောရင်ဘယ်သူမို့လို့ဆိုကျွန်တော်တို့ခံနိုင်သေးတယ်ကိုယ်ချင်းချင်းနေရတခါလေးဘာစကားပြောနေမှန်းမသိဘူးသာရဟုတ်တယ်เนาะတချို့တွေအားလည်းမျိုးဝေဖန်တဲ့ဟာတွေရှိရောเนาะကရင်ပြည်နဲ့အထူးသဖြင့်ကရင်ပြည်နဲ့ပတ်သက်ပြီးတော့เนาะအဲ့တော့ကိုဇွဲတို့အဖွဲ့ကတော့ဒီမောင်ဆရာစစ်ချောင်းတားဆီးတဲ့ဖွဲ့တယ်မှာသူတို့ပါတယ်ပေါ့เนาะအဲ့တော့ဒါမျိုးတွေကကိုအချင်းချင်းဆိုရင်မမေးသင့်ပါဘူးเนาะဟုတ်ကဲ့တိုက်ချင်းဟမ်ဝေသူပြောတဲ့တော့ကိုတိုက်ချင်းနေတိုးထဲမှာကြာကြီးနေပြီးပါတော့အောင်ကျွန်တော်ဒီမှာအိမ်မြန်ပြန်ကျင်တဲ့ကိုရွေးစုနေတာပါဗျာအိမ်ကိုတွန်းထားပါဘူးဆိုရင်ပြောကြပါဘူးကျွန်တော်လည်းအိမ်ပြန်ကျင်ပါလားအဲ့နဘီကြီးပြေးတာပြင်ချက်ချင်းသွားတိုက်လိုက်မယ်ကျွန်တော်ဟိုအရင်ကပြောခဲ့တယ်ကျွန်တော်တို့လက်နဲ့နဲ့ကြည်အတွက်လူလူအနေနဲ့တစ်ချက်လောက်ရင်းနှီးမြှုပ်နှံပေးပါရင်းနှီးမြှုပ်နှံတဲ့အခါကျရင်ကျွန်တော်နောက်ဆက်တွဲကိုယ့်ဘာကိုတိုက်ရင်ရှာရှာရင်းနဲ့တိုက်သွားမယ်လို့ကျွန်တော်တို့ပြောခဲ့တယ်အဲ့ဒီအရင်းနှီးကိုကျွန်တော်တို့မရခဲ့လို့ကျွန်တော်တို့ဒီလိုလိုက်လွင်ပြီးတော့မှမဲရီတို့ကရမမွေပြောကတည်ရဲ့ပြီပြီဗျာတည်တာတခါလေရရင်တော်လန်ကြီးကအသက်ပြင်မကဘူးဟိုတိတ်ခါပါရင်းရတည်တာအဲ့ဒါတော့တခါတခါဝမ်းနေတယ်အသက်ပြင်မကဘူးတိတ်ခါပါရင်းရဘယ်လိုပြောမလဲကျွန်တော်တို့လည်းဟိုတည်ရမှာကြောက်တယ်ဗျာတည်တာဟိုလူပဲကိုယ်မှာမိသားစုလည်းရှိတယ်ဖေးမေလည်းပြန်တွေ့ကျင်တယ်ပုံမှန်မှလည်းပြန်တွေ့ကျင်တယ်ဟိုတည်ရမှာလည်းကြောက်တယ်သို့တော်လည်းလိုအပ်ချက်အရလိုအပ်သလိုကျွန်တော်တို့အတက်ကိုဆွတ်လွတ်မယ်လို့ကျွန်တော်တို့ပြောထားပြီးသွားပြီဟိုအဲ့ချားထဲမှာကျွန်တော်တို့သိခါရှိသိနိုင်မှုဆိုတော့ခဲရဲမလုံလောက်မှုပြဿနာကြီးဖြစ်လာတဲ့အခါကျတော့အတေးရဲတဲ့အပြင်သိခါပါမသိခင်ချနှင်းပေးရတယ်ကြည့်လားကျွန်တော်တို့လည်းလိုက်လွင်လူလူအများကြီးကိုဒါလေးတော့လိုအပ်တယ်ဟိုပေးပါအောင်ကမ်းပါအောင်ဆိုတဲ့စကားကိုမပြောချင်ဘူးဟိုကျွန်တော်စာရေးဆရာတယောက်ရေးတာဖတ်ဘူးလေပေးကမ်းနိုင်တော့လက်စုံတာဖြစ်ရပါသေးတယ်ကျွန်တော်တို့အဲ့လိုမျိုးစိတ်ရှိတဲ့ကောင်ရှိလို့လည်းအတက်ကိုပေးမယ်ကိုမအသက်ပဲပိုင်ဆိုင်တဲ့တော့ကြောင့်ပိုင်ဆိုင်တဲ့အသက်ကိုပေးထားပြီးတော့နောက်ဆုံးချန်ထားတဲ့သိခါလေးမာနလေးပါဟိုထုတ်ပေးရတယ်အဲ့တော့
မလို့ဘယ်လာလဲလူရဲ့ဒီတိုက်မှာလုံးဘယ်အဲ့လိုပြောရဲကောင်းမဲ့ကိုကျိုးချီပြီးတော့ဒီကတော့ခဏတစ်လက်ဖေးကိုနှစ်ယောက်လက်တစ်ဖက်ငါလက်တစ်ဖက်မင်းလက်တစ်ဖက်မင်းရှိမာချင်းကိုင်ငါနောက်ကမောင်းဆွဲမယ်ငါမငါရှိရဟိုတွေးကိုကိုင်ပြီးမောင်းဆွဲမလားဟုတ်ဟမ်ဘာလို့အောင်မမ်းမလို့ဒီကဆက်ကဆက်ပြင်းတယ်လက်နဲ့ကြည့်ရပန်းနဲ့ပေါက်တာမဟုတ်ဘူးငါတို့လည်းဘယ်လိုပြောရမလဲဟမ်ဆရာကိုပြောကြည့်ကြည်စမ်းမန်းလဲဆိုတာဒီလိုတွေပြောသလိုပဲကြည်စမ်းမန်းလဲဆိုတာဆရာကိုလိမ့်လို့မပြောက်ဘူးဆိုတာငါတို့သင်ထားခဲ့တဲ့ပညာနဲ့ငါတို့နေခဲ့တဲ့အတိုင်းဝိုင်းနဲ့ငါတို့အသိဉာဏ်နဲ့ငါတို့သိတယ်သို့တော်လည်းအာနာရှင်စနစ်ကငါတို့ဖြိုချမယ်မသိလို့ငါတို့ခေါင်းနဲ့တိုက်နေတာခေါင်းမှာလို့မဟုတ်ဘူးနေရံခွဲအောင်တိုက်မှာဟုတ်အဲ့တော့ကျွန်တော်တို့လူလူကထောက်ပတ်နေတာထောက်ပတ်တော်လည်းတုံးနေကြတယ်ရာဘသူကဘယ်ချိုးလဲဆိုတာတည်တည်နေပြီဟုတ်လားဘသူကလုံနေတယ်ဘသူကဘာချိုးလဲဆိုတာတည်တည်နေပြီအဲ့တော့ကျွန်တော်တို့ရဲဘော်ရဲဘက်ချင်းချင်းလက်တွဲပြီးသွားမယ်ဗျာထောက်ဖို့ရဲဘော်တွေနဲ့ကျွန်မကြည့်လူများလူအများတဲချေကြိုက်ဖြစ်တဲ့ဘာသာရေးကိုပဲကြည့်ကြည့်ဗုဒ္ဓဘာသာကိုကြိုက်တဲ့ကောင်ကဗုဒ္ဓဘာသာမှန်တာပဲခရစ်ယာန်ကိုကိုးကွယ်တဲ့လူကခရစ်ယာန်မှန်တာပဲဟိုအစ္စလာမ်ကိုကိုးကွယ်တဲ့သူကလည်းအစ္စလာမ်မှန်တာပဲအဲ့တော့ယဟူဒီကိုကိုယ်ဝယ်တဲ့သူကလည်းယဟူဒီကမှန်တာပဲအဲ့တော့ကျွန်တော်တို့ကအမှန်တရားကိုတော့ဟိုပြောတော့မရှာတော့ဘူးအမှန်တရားကိုရှာဖွေနေတာမဟုတ်ဘူးကျွန်တော်တို့နိုင်ငံတော်တစ်ခုကိုတိဆောက်နေတာဖြစ်တဲ့အတွက်ကြောင့်မဟုတ်နိုင်ငံတော်တစ်ခုကိုတိဆောက်နေတာဖြစ်တဲ့အတွက်ကြောင့်မဟုတ်လုံးသိန်းလုံးထိုက်တာကိုလုံးနေတာပေါ့ဗျာအဲ့တော့ကျွန်တော်တို့အခုအစုံဖြည့်တွင်ဒီမိုးရင်းဆိုတဲ့မိုးရင်းကာလဖြစ်တင်းမှုပြင်ဆင်မှုအခန်းကဏ္ဍအနေနဲ့ကျွန်တော်တို့မဲရောင်းနေတယ်မဲတစ်ဆောင်မြန်မာငွေ2000ကျပ်ဖြစ်တယ်အဲ့တော့ခင်ဗျားတို့ဘက်ကပြည်သူလူထုဘက်ကအဆင်ပြေတယ်ကူပေါင်းပါဝင်နိုင်တယ်ဆိုရင်ကူပေါင်းပါဝင်ပါအဆင်မပြေရင်လည်းအဆင်မပြေသလိုလုပ်ပါအဆင်ပြေရင်လည်းအဆင်ပြေသလိုလုပ်ပါတက်နိုင်ရင်လည်းတက်နိုင်သလိုလုပ်ပါပြေလည်းပြေလည်းသလိုလုပ်ပါမပြေလည်းမပြေလည်းသလိုလုပ်ပါအဲဒါကျွန်တော်တို့ကိုးစော်တာပေါ့လေကဲဒါတော့ကိုဆွေးတို့ရဲ့ဒီချိုက်ပစ်စချောင်းရဲ့အချိန်လေးပေါ့နော်သူတို့မိုးရင်းအတွက်ဒီမှာသူတို့လွှဲတဲ့လက်နက်ခေရဲ့ဟိတ်ခါတွေစုနေကြပါနော်ဒီမိုးရင်းပြီးသွားရင်တော့သူတို့ဆစ်စင်ကြရီဆစ်စင်ပေါ့နော်ဒါပေမဲ့ခုလိုလို့ဆယ်မှာသူပြည်သူတော်တော်များများကဒီကရင်ပြည်နဲ့ပတ်သက်ပြီးတော့ဝေဖန်နေကြတယ်ပေါ့နော်အဲကြားထဲမှာကိုဆွေးတို့ဖွဲ့လဲကြားညက်သွားတယ်ထင်ပါရဲ့နော်အဲ့တော့ဘာဖြစ်ပြောဒီကရင်နဲ့ပတ်သက်လာရင်တော့ဟိုအကုန်လုံးကိုဝင်လုံးရှင်နဲ့ပတ်ရဲနိုင်မှာမဟုတ်ဘူးနော်ဒီမလုတဲ့အဖွဲ့အစည်းဆိုမလုတဲ့အဖွဲ့အစည်းတက်တက်ပြောရင်တော့ပိုကောင်းတာပေါ့နော်အားလုံးဝင်လုံးရှင်နဲ့ပတ်ရဲနေဆိုရင်တော့အားလုံးစိတ်တက်တယ်လေထိခိုက်ပုံပဲလေနော်အဲ့တော့ကရင်ပြည်နယ်ရဲ့အောင်သတင်းတွေကရင်ပြည်နယ်ရဲ့သတင်းထုတ်တွေလည်းမကြခင်ကြားဖို့ရှိနေပါတယ်နော်ကူလောစင်မှာတော့ဒီရှမ်းမြောက်မှာတော့တရင်တူးတွေဖြစ်နေပါတယ်เนาะโอเคဒီညကတော့ဒါဒီတိုက်ပွဲသတင်းတွေမဟုတ်ပဲねပေါ့เนาะကိုဆွေးရဲ့ဗီဒီယိုလေးကို reaction လုပ်ပေးတာဖြစ်ပါတယ်เนาะအဲ့တော့အစားဆုံးကြည့်ပြည့်သူရော့စတန်ကိုထူပဲကျေးဇူးတင်ပါခင်ဗျာ